မြန်မာတနိုင်ငံလုံးကစက်ရုံတွေကိုနနက်9နာရီနေ့ခန္ဓာအထိအလုတ်ချိန်ပြင်ပသုံးဆွဲဖို့တက်တာပြီးတော့မယ်လို့ရန်ကုန်လျက်စစ်တပ် RP Corporation ရဲ့အမှုဆောင်ရာရှိချုပ်ဦးကျော်သူက BBC ကိုပြောပါတယ်ဒီမတိုင်ခင်စက်ရုံတွေမှာလျက်စစ်မီတရက်ကို4နာရီပေးရကနေအခုဆို2နာရီပဲလျက်စစ်မီရတော့မှာပါအခုလို့ဘာကြောင့်စက်ရုံတွေကိုတရက်2နာရီပဲပေးတော့တာလဲရန်ကုန်လျက်စစ်တပ် RP Corporation ရဲ့အမှုဆောင်ရာရှိချုပ်ဦးကျော်သူပြောတာကလက်တလောပေါ့လေစက်မှုလုပ်ငန်းတွေအတွက်ကိုမနေ့9နာရီ9နာရီတစ်ချိန်ပဲမဖြစ်မနေမိသုံးမို့ရေသုံးမို့အတွက်ဆိုပြီးပေးထားတယ်ခင်ဗျာ။တန်တဲ့အချိန်လုပ်ငန်းလုပ်ဖို့တော့မလက်တလောတော့မပေးနိုင်သေးဘူးအချိန်ကဟိုတိတ်ပူတော့လေဒီလိုပေးဖို့ဆိုပြီးခဏပြတ်ထားပါ။အနိုင်ငံလုံးအတိုင်းတောင်အဲ့လိုလုပ်ပေးလိုက်တဲ့သဘောပါ။အဲ့တော့ရန်ကုန်ကတော့ပို့ပြီးတော့လုပ်ငန်းရှင်များသွားတာပေါ့။ဒီကဒီအချိန်တိတ်ပူတဲ့အတွက်အခုဆိုရင်ကျွန်တော်နှစ်ရက်လောက်ရှိပြီကျွန်တော်ထိန်းတာ။နေ့လေးတည်ငြိမ်ပေးနိုင်ဒီနေ့လေးနေ့လေးတည်ဦးလေးကျွန်တော်တုတ်ကြရလေးဖြန်းနေတာ။တည်ငြိမ်နေဆိုတော့ရအချင်းပြတ်ချင်နေတဲ့မှောင်အောင်ကျွန်တော်လုပ်ပေးနိုင်တဲ့အနေထားပေါ့လေဒီနေ့ပေါ့။စက်ရုံတွေကိုအခုထက်လျက်စစ်မီပို့ပေးနိုင်ဖို့လဲဆောင်ရွက်နေတယ်လို့ဦးကျော်သူကပြောပါလေ။ EPC ကရန်ကုန်ကစက်မှုစုံတွေကိုလျက်စစ်မီပေးတာ short ချတော့မယ်ကြောင်းမေလ18ရက်ကဖုန်းကတဆင့်အကြောင်းကြားခဲ့ပါလေ။မနေ့ကစပြီးတော့တရက်ကိုလျက်စစ်မီ2နာရီပဲရတော့တယ်လို့ရန်ကုန်စက်မှုစုံတစ်ခုကလုပ်ငန်းရှင်တို့ကပြောပါလေ။ရန်ကုန်မှာအိမ်သုံးမဟုတ်တဲ့လျက်စစ်မီ unit ကနေ900ထိကို125ချက်ကျတင်ပြီးတော့စက်မှုစုံ3အတွက်ဆိုရင် unit 901ကနေ1000ထိကို135ချက်ကျတင်တယ်လို့သတ်မှတ်ထားပါလေ။အရင်နှစ်ကစစ်ကောင်စီနဲ့စက်မှုစုံလုပ်ငန်းရှင်တွေတွေ့ဆုံပြီးစက်မှုစုံ3လျက်စစ်မီ unit ကို900ချက်သတ်မှတ်ဖို့ညှိနှိုင်းဆွေးနွေးခဲ့ပါသေးတယ်။ဒါပေမဲ့လည်းအလုံးမဖြစ်ခဲ့ဘူးလို့လုပ်ငန်းရှင်တွေက BBC ကိုပြောပါတယ်။အခုလိုစက်ရုံတွေမှာလျက်စစ်မီ short ချလိုက်မှုဟာဘလောက်ထိတက်ရောက်မှုတွေရှိလာနိုင်မလဲ။ရန်ကုန်ကစက်ရုံလုပ်ငန်းရှင်တို့ပြောတာကကျွန်တော်လုပ်ငန်းမှာကအရင်ဆုံးကြည့်မှာဝန်ထမ်းတွေကြည့်မှာပေါ့ဗျ။ဝန်ထမ်းမှာဟိုအရင်မပါတဲ့ဝန်ထမ်းအရင်စကြည့်ဗျ။ပြီးတဲ့အခါကျလို့ရှိရင်ဟိုတစ်ပြေးပြေးနဲ့အရင်ပါတဲ့ဝန်ထမ်းတွေကြည့်မယ်။ပြီးရင်နောက်ဆုံးကျွန်တော်တို့ထိတာမှာပေါ့ဗျ။လျက်စစ်မီမရှိတဲ့ပုံမှာပါဗျ။ကျွန်တော်တို့လုပ်ငန်းထုတ်ကုန်တွေရဲ့ဈေးတက်လာမယ်၊ဒီလူတွေရိုက်ခတ်လာမယ်၊နောက်ဆုံးငတ်မယ်၊ပြတ်မယ်၊လူငယ်ရက်မယ်ဗျ။အဲဒီပြန်ပြတ်သွားလောက်မှာပေါ့ဗျ။ဘူးဘူးလည်းပြတ်နေပါပြီ။မြန်မာနှစ်သက်ကိုတကြံကာလအပြီးမှာလျက်စစ်မီပြတ်တောက်တဲ့အချိန်ဟာပုံများလာရကနေတရက်ကိုလျက်စစ်မီရရှိမှုဟာ၃နာရီဝန်းကျင်သာရှိခဲ့တယ်လို့ရန်ကုန်မြို့ခံတွေကပြောပါတယ်။နိုင်ငံတော်ကပြည်သူတွေဟာပြီးခဲ့တဲ့လတွေမှာစံချိန်တင်မြင့်တက်ခဲ့တဲ့အပူတံကိုလျက်စစ်မီမရရှိမှုကြောင့်ပိုပြီးကြောက်ကြောင်ခံခဲ့ရတယ်လို့ပြောဆိုကြပါတယ်ခင်ဗျာ။